ဒါဒီလိုပါဗျာဟိုအနုပညာလုပ်လို့နေဒီ entertain လုပ်နေတဲ့လူတွေမှာအမျိုးအစားအများကြီးကွဲပြားတာပဲအဲဆက်စီလည်းရှိမှာပဲเนาะ comment လည်းရှိမယ်အဲနောက်အဲ့လိုမျိုးအဆိုတော်ဆိုလည်းအဆိုတော်ရှိမယ်တေးဥဆောင်တဲ့တေးဥဆောင်ရှိမယ်အဲ तू ပါလောက်တာလဲ तू လောက်တဲ့အလုပ်ပေါ်မှာသူ့ရဲ့ဝတ်စားစင်မှုကလိုက်ဖတ်မှုရှိအောင်ရောကာဆိုရောကာပုံစံရှိရယ် rapper ဆိုရပါပုံစံရှိရယ်ပေါ့နော်ဆက်စီမော်တယ်ဆိုရင်ဆက်စီပုံစံရှိရယ်ဒါကသူ့အားပေးရပြိသက်သူ့ပြိသက်နဲ့သူ့အားပေးရသူ့ပုံစံနဲ့ frame နဲ့ပေါ့ဒါကိုတစ်ဖက်ကကြည့်လို့ရှိရင်တော့ကြိုက်ချင်မှကြိုက်မှာပေါ့အဲ့လိုမျိုးဆိုတော့အားပေးရလူကတော့ကွာမှာပဲဒါပေမဲ့ကို line နဲ့ကို professional ရက်တည်ပြီးတော့သူများကမထိကြိုက်ဘူးဆိုလို့ရှိရင်တော့အဆင်ပြေပါတယ်နော်ဆက်စီမော်တယ်လုပ်နေပြီးတော့ဟိုလုံလုံခြုံခြုံဝင်လို့ရှိရင်လည်းဒီဟာသူ့အလုပ်တက်အဆင်မပြေပြောင်းပေါ့အဲ့တော့သူ့ပြိသက်သူ့အိုးသူ့ဆန်အဆင်ပြေနေတော့ကောင်းပါတယ်ဟုတ်လက်ခံတာလက်မခံတာဟိုဆိုတာဟိုကျွန်တော်ခုနပြောသလိုပဲကြိုက်တဲ့သူကကြိုက်မှာပဲကြိုက်တဲ့သူအတွက်သူအလုပ်လုပ်နေဖြစ်တဲ့အတွက်ကြောင့်သူဝင်ငွေကောင်းနေတော့သူကဒါကိုဆက်လုပ်မှာပဲပေါ့နော်အဲ့ကျွန်တော်တို့ကဘာမှမပြောဘူးအာပြရင်တော့ကြည်လိုက်တာတော့အဲ့တော့ဟိုဘာမှမပြောလို့ပါဘူးဒါကတော့တဖြည်းဖြည်းနဲ့ခက်ကတော့ပြောင်းလဲလာမှာဒါ DJ စီးကြောင်းပြောင်းလဲလို့မရဘူးဟိုထိန်းချုပ်လို့လည်းရမှာမဟုတ်ဘူးဒါကသူများနိုင်ငံမှာဆက်စီလုပ်နေလို့သူများနိုင်ငံမှာလည်းဆက်စီကိုမကြိုက်တဲ့သူကကဲရတဲ့သူကရှိနေတာပဲပေါ့ကျွန်တော်နိုင်ငံမှာလည်းအဲ့လိုမျိုးအများအားဟိုအဖြူနဲ့အမေရရှိနေမှာပဲကန်လန်တက်တဲ့သူကရှိနေမှာပဲကိုလို့ဆက်ရှိတာကိုလို့လို့ပြောကြ